ยังคงมีว่าจะคุณเอาไปเดี๋ยวสาธิตในอย่างนี้มีอาบยาบ่บ้องลานีบีเพื่อบูรณาบาซาพยาจะเอาเดี๋ยวสาคุตุพิจารณาการอพุ่นลินลากระดานในบ้องตรงในจอชีลาบีพิบาร์เลยเพื่อเดี๋ยวสาคุตุพิจารณาอาปรายดานีในพุ่นลินทาราพิเดียด้วยมีมาบีว่าเดี๋ยวลืมมือดามกันเบลิมิวเบพิเดี๋ยวสาธิตยาลูบากาลายเอาติยาในอย่างนี้ตียาบาร์เลยเดี๋ยวสาธิตยาเปรียบส่วนกันเนื้อสาธิตยาบุเนียสาวเดี๋ยวสาธิตยาบุใช้บางวันได้อุสังอุยเปรียบไม่ดูด้วยဒါပြင်ဘတ်ဂျက်ဆရာဆရာမအင်အားစာသင်မဲ့ကလေးတွေစတဲ့လူဝဲချက်တွေရှိရဖြစ်ပါတယ်အဆိုပါခဲခဲတွေကြော်ဖြတ်ပြီးမှသာစာသင်ကြားရေးအခွင့်အလမ်းတွေဖြစ်ပေါ်လာမှာဖြစ်တယ်လို့ခင်ယုံဘုန်းတော်ဘာသာဖရာကျောင်းကနိုင်ရကအဖွဲ့ဝင်လည်းဖြစ်တယ်လို့တရုတ်စာသင်ကြားမှုကဏ္ဍကိုလည်းတာဝန်ယူဆောင်ရွက်နေတဲ့ဦးစင်ဝင်းကပြောပါတယ်ဒီလိုမျိုးဖြစ်မြော့လာစေချင်တဲ့လူကြီးနော်စာနာရှိရလူတွေကစာပြီးအားထုတ်မှဒုတိယတစ်ခုကနေရာရှိဖို့လို့ကျောင်းနေရာရှိဖို့လို့တတိယတစ်ခုကဒီလိုလုပ်ဖို့စိတ်ကူးလာပြီးလုပ်လို့ရောက်အချိန်မှာဘာခက်လာလဲဆိုတော့ဆီယမ်မဟုတ်เนาะတင်ပြလာတဲ့ဆီယမ်မရှားပါလေ။ဘာကြောင့်နှစ်ပေါင်း90လောက်ခါပြတ်သွားလဲ။ဒီလုပ်ငန်းတစ်ခုပြန်နေဝင်နေလာဖို့အတွက်ကတင်ပြနေတဲ့ဆီယမ်မတွေကတော့ရှားလို့နေခက်ဟိုစသချင်းဆိုရှင်ဂျော်ဒီကဆီယမ်မတွေလူတွေတချို့69တိရောမှာဝင်မြော့တင်းနေရတယ်။ဒီခုမှတဖြည်းဖြည်းနဲ့လည်းလူငယ်ပတ်တွေတက်လာကျားနားတဲ့နောက်တစ်ခုကဘတ်ဂျက်ဘတ်ဂျက်ဆိုတော့ကျောင်းတစ်ခုတည်ဖို့ဆိုတာလည်းသက်ကြည့်တယ်သူရဲ့စေရေးစကားအများကြီးရှိတယ်နော်ကျောင်း30ရေးရှိတယ်ဆီယမလက်စာရှိတယ်နော်ဟိုနည်းဒီလိုအပ်တဲ့ဒီထောက်ပံ့ပစ္စည်းတွေလုပ်တယ်ဒါတွေကဖြည့်ဆည်းပေးဖို့ကတော့တကယ်လို့လားဟိုနည်းကူညီပေးနိုင်တဲ့လူရှိလို့ရှိရင်တော့တရားတဘောကြတော့ဟုတ်လားအခုလည်းကူရကူပါလေတချို့တဲ့ဒီကိုပတ်သက်လာတဲ့လူတွေအကူအညီအမျိုးစုံနီးလာနေတော့ကိုယ်လည်းသူကပူလာတယ်။ဒါကြောင့်လို့အခုကျောင်းတွေတော်တော်များထွက်လာတယ်။ဟုတ်ကဲ့။ဒါရန်ကုန်မြို့မှာဆိုပုံများတယ်ဒါလည်းဟုတ်ကဲ့။မနေပါဘူးရန်ကုန်မြို့မှာလည်းမနေပါဘူး။အခုခရီးတော်တော်များတိုးတက်လာပါပဲ။ဒီဥစ္စာပြောနေစုံနေလို့များလာတယ်။မြန်မာပြည်အထက်ပိုင်းနဲ့အောက်ပိုင်းဒေသကိုနှိုင်းယှဉ်တရုတ်စာပေနဲ့ဘာသာစကားသင်ကြားမှုကဏ္ဍမှာမြန်မာပြည်အထက်ပိုင်းကပုံမတော်လုံးတဲ့အနေအထားမှာရှိတယ်လို့သိရပါတယ်။တရုတ်စာသင်ကြားနိုင်တဲ့ဆရာဆရာမရှားပါမှုကျောင်းသားတွေရဲ့တရုတ်စကားပြောဆိုနိုင်မှုအားနည်းလာတွေကြောင့်အထက်မြန်မာပြည်ကတော့အခွင့်အလမ်းပိုတာလာဖြစ်တယ်လို့သိရပါတယ်။ဖေယုတ်တရုတ်စာကုသပြည်သင်တန်းမှာတရုတ်စာသင်ကြားမှုကိုမူလတန်းအလယ်တန်းနဲ့အထက်တန်းအဖြစ်အဆင့်30ခွဲကသင်ကြားပေးနေတာဖြစ်ခါအလယ်တန်းမှာတက်ရောက်တဲ့လူငယ်တွေအနေနဲ့တရုတ်ဘာသာစကားကိုလက်တွေအသုံးချပြီးလုပ်ငန်းဝင်ဝင်ရောက်မှုတွေရှိကြတယ်လို့ဖေယုတ်တရုတ်စာကုသပြည်သင်တန်းမှာစာသင်ကြားသလိုဂျုံကန်တာဝန်ခံနဲ့ဖြစ်တဲ့ဆရာမခင်မီတက်တဲ့လိုင်းကပြောပါတယ်မူလာတန်းအလယ်တန်းအထက်တန်းပေါ့နော်အဲဒီအမြင့်ဆုံးကအထက်တန်းတော့ရှိတာပေါ့နော်အဲ့တော့မူလာတန်းမှာဆိုလို့ရှိရင်လူကြီးတန်းနဲ့ကလေးတန်းဆိုတော့တစ်ခုခွဲတယ်ခလေးတန်းကကြာတော့ကျမတို့ဒီစာအုပ်ကိုပဲအဲ6လတန်း1 book ကို6လတန်းလူကြီးတန်းကြာဒီစာအုပ်ကိုပဲ2လတန်းအဲ့ချက်အဲ့လိုတော့သွားတာပေါ့နော်အဲ့လိုသွားတယ်အလယ်တန်းမှာလည်းဒီစာအုပ်တအုပ်ကိုကျမတို့ကဒီ7လတော့ပေါ့နော်အချိန်ယူပြီးတော့ဒီခံတယ်လေပြီးတော့ဆိုရင်အလယ်တန်းလုံးရောက်ပြီဆိုရင်တို့ကတော်တော်လေးကိုပြောတတ်ဆိုတဲ့ဒီတက်ကြိုင်တလာပြီနော်အဲ့ပါတို့အလုံးလုံးချင်တာတွေ့ရရှိရဲဒါမှမဟုတ်သူချင်းနိုင်ငံသားမှာအဲ့ဒီတိုးမှာသွားရခြားဖက်တာတွေ့ရရှိရဲအကြီးကတော့အလေတန်းရောက်လာပြီတိုးမှာရွေးချယ်နေတာကြီးပို့ပြီးတော့များလာတယ်အထက်တန်းတက်တဲ့ဒီကွာကျတော့ကျမတို့ဒီပေါ့နော်အသက်ကြီးဝိုင်းနေအထက်တန်းတက်တာများတယ်ဒါမှမဟုတ်လို့ရှင်နည်းနည်းတက်ကြီးသွားတဲ့ဒီအစူလေးတွေအထုံးတွေပေါ့နော်သူတို့ကလည်းတိုးဆောင်အရင်သဘောကျတဲ့ခါမှာအထက်တန်းမှာသူတို့တွေကကြံ့ငဲ့အဲ့လိုမျိုးကျမတို့အလေတန်းမှာကျောင်းသားတွေရဲ့ဒီပေါ့နော်အပြင်ကိုထပ်ပေါင်းလို့တော့တော်များတယ်ပေါ့နော်ခင်ဟုတ်ဗုဒ္ဓဘာသာဖရာကျောင်းကဖွင့်လှစ်တဲ့ခင်ဟုတ်တရုတ်စာကုသပြည်သင်တန်းဟာကိုဗစ်ကာလကလေးကစိန်ခေါ်မှုအခက်အခဲတွေကြားကနေလက်ရှိအချိန်ထိသင်တန်းသားတွေအတွက်အွန်လိုင်းဇွန်ကနေသင်တန်းတွေဖွင့်လှစ်တင်ကြားနေပြီးဩဂုတ်လမှစတင်ကစာသင်ခန်းမှာကိုယ်တိုင်တက်ရောက်ရတဲ့တရုတ်ဘာသာရဲ့သင်တန်းတွေကိုလည်းပြန်လည်ဖွင့်လှစ်တင်ကြားပေးနေပြီဖြစ်ပါတယ်လက်ရှိခေတ်အနေထားအရဘာသာစကားတစ်ခုတက်မြောက်ရင်အလုတ်ကံရောအခွင့်လန်းတွေပါကောင်းမွန်တာကြောင့်အိုးရှိရလို့ခင်ဟုတ်တရုတ်စာကုသပြည်သင်တန်းမှာစာသင်ကြားပေးသူဆီယမ်မနုယင်အေကပြောပါတယ်ဆက်တင်ကမှာတော့ရဲ့ပုံစံအားကြောင့်တရားပေါ့အတိအကျအတင်တော့တရားချောင်းသားတွေကိုကြောင်းလို့ဒီမှာတရုတ်ပါတာကျန်တဲ့နည်းနဲ့သွားရပေါ့ပါတာကျန်တဲ့နည်းနဲ့သွားတယ်ပြောရှင်အတန်းခက်ပိုင်းနေကြတော့သိချာအတန်းနိုင်ဆုံးတော့ 1x1 နေနဲ့ fight ပြီးတော့ပြင်ပေးတာရှိပါတယ်ဟုတ်ကဲ့တင်းစာလေးကအခုခေတ်ကကြတော့လည်းပါတာစကားတစ်ခုပို့တတ်တာရဲ့ဆိုတော့ကအကျိုးမျိုးကိုအကျိုးရှိရပေါ့လေနော်ပြေပဲဝင်ဝင်ဒီဟာပါတာစကားတစ်ခုပို့တတ်တာရဲ့ဟာကြအလုပ်ကမ်းလုပ်ခိုင်ပါမယ်ဖြစ်အခွင့်အရေးနေဆိုလို့ရှိရင်ဒီနေ့ဆက်တက်ပန်းပို့ပြီးတော့တာရဲ့ပို့စားစားပိုင်းမဖြစ်ဖြစ်အပညာပိုင်းမဖြစ်ဖြစ်ပေါ့တရုတ်ဘာသာစကားသင်ကြားတဲ့အခါအစမှခက်ခဲတဲ့အကြောင်းဘာသာစကားတက်မြောက်မှုရဲ့အကျိုးရလဒ်တွေများပြားကြောင်းနဲ့သင်တန်းတက်တဲ့အတွက်တရုတ်စာပေနဲ့ယဉ်ကျေးမှုတွေပုံမူသိရှိလာကြောင်းစတာတွေကိုခင်ဗျတို့တရုတ်စာကုသပြည်သင်တန်းတက်ရောက်နေတဲ့အကြောင်းသူအချို့ကပြောကြပါတယ်ခင်ဗျားကတော့ဘာလို့ပြောဘယ်ကိစ္စမျိုးအစတော့အမြင့်ဆုံးခက်ဆုံးတော့ဘောနော်
พี่น้องเขาสู้นั่นหมายพี่น้องเลยว่าพี่ยาวไปสู้แล้วนับว่าอีสิบตัวเลยนั่นหมายแต่จริงๆแล้วปูข้าวกาดีก้าวชาวไม่เนี่ยปัตตาใจตัวลูกชิ้นเดียวมาตัวคู่เชียร์อีสักกระดาสักกระบงลงนู้นบนนั้นเชียร์อีสานลูกชิ้นอะไรเนี่ยอันนี้เป็นเรื่องเนเน่เลยปูเล็กขัดเลยน้าเล่นนั่นส่วนยาเดียวมาสู้เชียร์เนเน่ปูขัดไอ้ตัวกันเลยป้าตาแล้วก็คู่ก็ตัวคู่เดียวตัวลูกเล็กตัวอีสิบเดียวเลยเดี๋ยวอันที่ก็ว่าดีเดียวสายตัวเดียวสู้ลูกชิ้นล่าตาไปไม่พี่ดงงามวิ่งคุยมาไม่พี่มีอายุจะช้าถ้าจะสาวลูกชิ้นบอกเนาะปูพี่เราคุยเล่นคุยเล่นในปูมีอายุยาวเลยบอกอะไรก็เต็มที่แล้วมีทุบไปเราตัวนึงส่วนตัวยานเดียวเนี่ยสิงใจมีบ้องทุ่งน้ำมาตัวดูไปก่อนเนาะแล้วส่วนยานสิงหาในชีช่วยยานเลยเต็มมือตัวเจ้าเนาะมองลงอีโบไปเราส่วนเลยตัวเนี่ยสิงเนี่ยเนาะมองลงอีโบไปเปิดเอาเนาะเราพูดสั้นๆไปโอเคก็เลยเราเนี่ยตะเกียบเดี๋ยวสาตัดเดี๋ยวตะเกียบจู่ตะยามอุยันชีตะเกียบแต่ปีวายส่วนเราดีไปวินาวันนี้ส่วนเลยอันนี้ตัวอันนี้สิงปีเนาะพอตะเกียบเราชินละสาเบติชินละอันนี้ตัวส่วนก็เราสิงปีโอเคฮะအချိန်ကာလအပြင်လီလာမှာ၅လခန့်ကြာမြင့်နေတဲ့တင်နယ်ပတ်စဉ်တစ်ခုမှာတက်ရောက်သူဦးရေဟာ600ခန့်ရှိရဲလို့ခေဟုံတရုတ်စာကုလုပြည်တင်နယ်မှာတာဝန်ရှိသူတို့ကပြောကြားခဲ့ပါတယ်။ပြည်တွင်မှာတရုတ်ဘာသာစကားကိုစိတ်ပါဝင်စားသူတွေနဲ့ဖွံ့ဖြိုးတိုးတက်လာတဲ့အလုပ်ကိုင်းခွင်လန်းတွေကြောင့်လူငယ်တွေကြားမှာတရုတ်စာပေသင်ယူမှုတွေကိုပိုမိုအလေးထားလာကြကြောင်းသိရပါတယ်ခင်ဗျာ။